ကျွန်တော်တို့ဒီအာကစားပြိုင်ပွဲမြင်ကွင်းနေနဲ့အနိုင်ဆုံးနေပြောနေစင်မှာပဲเนาะကျွန်တော်တို့မိရှူတိုင်အခြေအနေလေးလည်းပြောပြပါဦးဗျဒီရှင်းအောင်အစားအစားပြိုင်ပွဲမှာထွန်းကြီးမဲ့မိရှူတိုင်ကြီးပေါ့လေမိရှူတိုင်တင်းဆောင်လာတဲ့မြင်ကွင်းကိုလည်းတက်ဆက်ပေးဦးမှာပါဒီသင်းကိုတော့ဒီနော်သင်းတောက်တောင်ကျမတက်ကပေးဖို့ထားပါတယ်ဟုတ်ကဲ့ဗျာ အကစားသမားကိုအောင်ခိုင်တက်ဆောင်လာတဲ့မိရှူတိုင်ကိုလက်ဆင့်ကမ်းပြီးအခုလိုထွန်းညှိခဲ့တာဖြစ်ပါတယ်။မိရှူတိုင်ကြီးရဲ့အဖွဲ့မှာ၂၀ခုနှစ်ကျင်းသောအရှေ့တောင်အာရှအကစားပြိုင်ပွဲကျင်းပရေးကော်မတီရဲ့ဆိုးဥက္ကဋ္ဌတိုင်းနယ်တာကြီးဝန်ကြီးချုပ်ထံသို့ဆက်လက်လွှဲပြောင်းပေးအပ်မှာဖြစ်ပါတယ်ရှင်။ အဲ့ဒီအခမ်းအနားနဲ့အတူစီဂိမ်းအာကစားပြိုင်ပွဲဝင်နိုင်ငံ17နိုင်ငံရဲ့အလံတော်များလွှင့်တေးခြင်းအခမ်းအနားအစမ်းလေးကျင်းပွဲကနေသူနာအာကစားရုံရှိကွင်းပြင်မှာကျင်းပခဲ့ကြပါတယ်ရှင်။ Program number one, athletes from the 11 participating nations will take position. Firstly, I would like to invite athletes from Vietnam. ညမတက်ကသတင်းပေးပို့ထားတာပါ